2021ဖေဖော်ဝါရီမှာအာဏာသိမ်းခဲ့တဲ့စစ်အုပ်စုဟာသပောင်းဆောင်ရင်းစာနေရတဲ့စီးရီးနိုင်ငံရေးစီးပွားရေးအကျပ်တဲတွေကိုကျော်လွှားနိုင်ဖို့ညီနန်းကိုအသေးအံရှာဖွေနေခဲ့ပါတယ်။အာဏာရှင်တို့ရဲ့ထုံးစံအတိုင်းအကြံကုန်ကလုံဆားချက်လုပ်တဲ့ညီနန်းကတော့ရွေးကောက်ပွဲညီနန်းပါပဲ။ရွေးကောက်ပွဲကိုလုပ်ပြီးလိုက်ရင်လူတို့ကိုနိုင်ငံရေးအပန်းခွင့်ပြုတာလို့တာမန်လူပင်းတွေကတွေ့ထင်ကြလေးရှိပါတယ်။ထို့အတူပဲအနောက်အစုတရုတ်ရုရှားနဲ့နိုင်ငံတကာအင်အားစုတွေကလည်းရွေးကောက်ပွဲကျင်းပတာဟာဒီမိုကရေစီနှမ်းကြောင်းပေါ်ပြန်တက်လာတာပါလို့မှတ်ကြောင်းပေးကြတာမျိုးလည်းရှိနေပါတယ်။အမှန်တကယ်ကတော့စီယောစုကကမ္မကတာပြုလုပ်ပြီးကျင်းပတဲ့ရွေးကောက်ပွဲမှန်သမျှဟာနိုင်ငံတကာနဲ့ပြည်သူလူထုကိုလှည့်ပြတဲ့မျက်လှည့်ပွဲသဘောတာစောင့်နေခဲ့ပါတယ်။တမိုင်းတစ်ချောင်းလုံးဆင်အနာတီမြေကြီးအတွက်အတူအောင်ရွေးကောက်ပွဲတွေလုပ်ပြီးပြည်သူကိုအောင်လှည့်လာတဲ့စီယောစုအကြောင်းကိုပြည်သူကဒီခါတော့နောကျင်အောင်သိပြီးနားလည်သဘောပေါက်ပြီးဖြစ်ပါလိမ့်မယ်။အကြွေလက်ရှိအခြေအနေရဲ့အကြောင်းမင်းအောင်နိုင်ရဲ့ရွေးကောက်ပွဲကိုတိုက်ဖျက်ဖို့တွတ်ဆုံနေသေးတဲ့သူတွေရှိရင်လည်းအခုဆောင်းပါးလေးကနေပြီးဘာကြောင့်ရွေးကောက်ပွဲကိုတပိတ်မောက်တင်တယ်လဲဆိုတာအခိုင်အမာတင်ပြပေးသွားမှာဖြစ်ပါတယ်။တလိန်ပေါ်နှစ်လိန်ဆင်းတဲ့ရွေးကောက်ပွဲများဆက်စုကျင်းပပေးတဲ့ရွေးကောက်ပွဲတွေ၄ကြိမ်လောက်ရှိသွားပါပြီ။ပထမအဆုံးကဘိုနေဝင်းရဲ့အိမ်ဆောင်အစိုးရကြီးကြတဲ့1960ခုနှစ်အထွေထွေရွေးကောက်ပွဲပဲဖြစ်ပါတယ်။ဒီရွေးကောက်ပွဲကလည်းနောက်တစ်ကြိမ်အာဏာထမသိမ်းခင်လူတို့ကိုလှည့်စားဖို့နိုင်ငံတကာကိုလှည့်စားဖို့အတွက်ကျင်းပတဲ့ရွေးကောက်ပွဲပဲဖြစ်ပါတယ်။ရွေးကောက်ပွဲပြီးမှအနိုင်ရလာတဲ့ဦးနှုရဲ့ပဋ္ဌာဆအစိုးရလက်ထက်မှာအာဏာကနှစ်နှစ်ပဲခံပြီး1962ခုနှစ်ဘိုနေဝင်းကအတိုင်းပြည်ရဲ့ရွေရင်းနေတဲ့အခြေအနေရဲ့ရဲကိုထိန်းသိမ်းရအောင်ငါဆိုတဲ့အကြောင်းပြချက်နဲ့အာဏာသိမ်းလိုက်ပါတယ်။1988ခုနှစ်မှာအာဏာသိမ်းခဲ့တဲ့စစ်အုပ်စုကလည်း1990ပါတီဆောင်အထွေထွေရွေးကောက်ပွဲကျင်းပပြီးလူထုကိုထမှန်နှိမ်ညာခဲ့ပါတယ်။အနိုင်ရအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီကိုအာဏာမပေးဘဲရေရှိရှင်ဆွဲတဲ့အမျိုးသားညီလာခံကျင်းပပြီး2008စစ်ကြုံဥပဒေကိုသာပြဋ္ဌာန်းခဲ့ပါတယ်။အခုတစ်ခေါက်မှာလည်းမင်းအောင်လှိုင်စစ်အုပ်စုဟာတလိန်ပေါ်နှစ်လိန်ဆင်းတဲ့ရွေးကောက်ပွဲနဲ့လူထုကိုမျက်လည်းပြဖို့ကြိုးစားနေပြန်ပါပြီ။တမိုင်းတစ်ချောင်းအတူရောင်အလိညာရီနဲ့မုံးမဲ့ပြင်ဆင်ခဲ့တဲ့ရွေးကောက်ပွဲနီးလန်းဟောင်းကြီးကိုဖုံးတုပ်ပြီးကြောင်တဲကပြန်ထုတ်လာပြီးဆိုတာကိုကျွန်တော်တို့အမှန်တိုင်းသိနေဖို့လိုအပ်ပါတယ်။ပြုတ်ရင်ပြောင်းလဲရည်လားထွက်ပေါက်ချာရည်လားငငေးပါတီတွေမှတ်ပုံတင်ခွင့်ပြုပြီးရွေးကောက်ပွဲကျင်းပဖို့ပြင်ဆင်နေတဲ့စီအုပ်စုလုပ်ရက်ကိုအပေါ်ရန်ကြောပဲတုံးတက်ရင်တော့ပြုတ်ရင်ပြောင်းလဲရည်လို့အထင်မြင်မှားသွားပါလိမ့်မယ်။ရှုပ်စုအနာသိန်းတာကိုဆက်ကျင်ကောက်ကပြီးမှတ်ပုံပြန်မတင်လို့ဖက်သိမ်းခံလိုက်ရတဲ့နိုင်ငံရေးပါတီတွေရှိနေတာကိုသတိထားကြည့်ရင်တွေ့ရမှာပါ။ဒေါန်ဆန်းစုကြည်ဦးဆောင်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီတို့ဦးဆိုင်ညွန့်လင်တို့ဦးဆောင်တဲ့ချန်တိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ပါတီတို့တိုင်းရင်းသားပါတီတွေထဲမှာတနိုင်ငံလုံးတတိယအမဲအများဆုံးရတဲ့တအောင်ပလောင်အမျိုးသားပါတီတို့ဆိုဖက်သိမ်းခံရပြီးမှတ်ပုံပြန်မတင်ခဲ့ကြပါဘူး။ဆိုလိုတာကပြည်သူလူထုကိုတကယ်ကိုစားပြုတဲ့ပါတီတွေကအတူရောင်ရွေးကောက်ပွဲကိုဆန့်ကျင်ထားကြပါလေ။ဒီပါတီတွေမပါဘဲလက်တဆုပ်စာလူနည်းစုကိုကိုစားပြုမဲ့နိုင်ငံရေးပါတီအ ਨੇ ချင်းလောက်တာဝင်ပါမဲ့ရွေးကောက်ပွဲဟာလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲတစ်ခုတော့ဘယ်နည်းနဲ့မှမဖြစ်နိုင်ပါဘူး။ဖက်စီကနိုင်ငံရေးအကျဉ်းသားအရေးအတွက်အများကြီးရှိနေချိန်မှာကျင်းပဖို့စူးစမ်းနေတဲ့အတွက်ဒီရွေးကောက်ပွဲဟာပြုပြင်ပြောင်းလဲရေးအတွက်မဟုတ်တာပိုသေးချာသွားပါပြီ။ရွေးကောက်ပွဲကျင်းပပြီးသူတို့ရဲ့အပြစ်တွေကိုစီကြောဖို့ထပ်ပေါက်ချနေတာပါလို့ပြောရင်တေချာပေါက်မှန်ပါလိမ့်မယ်။စုစုဟာသူတို့ကိုနိုင်ငံတကာအတိုင်းဝိုင်းကမပယ်ကြပဲပြန်လည်အသိမှတ်ပြုရေးအတွက်ရည်ရွယ်ပြီးအဆိုပါရွေးကောက်ပွဲဖြစ်မြောက်ဖို့အသေးအတန်ကြိုးစားနေတာပဲဖြစ်ပါတယ်။မင်းအောင်လှိုင်စုစုရဲ့ထွက်ပေါက်ယခုချိန်အာဏာသိမ်းထားတဲ့မင်းအောင်လှိုင်စုစုဟာလည်းရှေ့လုပ်ငန်းစဉ်ငါးရက်ကိုရှမှတ်ကဆက်အနာတတ်ဆိုးရှိအောင်ဆွတ်ဆန့်ထားနိုင်ဖို့နိုင်ငံတကာစုစုကိုလက်ခံမှုရှိလာအောင်ဆွဲဆောင်နိုင်စီဖို့ရည်ရွယ်ထားပါတယ်။ညီနောင်မဟာမိတ်သုံးဘွယ်ဦးဆောင်တဲ့တဆယ်နှစ်ဆက်ကွန်ဆွစင်ရေးကာလမှာနေမီအများကြီးလက်လွတ်လိုက်ရတဲ့မင်းအောင်လှိုင်စီအုပ်စုဟာနိုင်ငံရေးအဖြစ်အားလဲကြီးမားစွာရင်ဆိုင်နေရပါတယ်။ဒီစီအေဖီအားကိုချော့ချပြဖို့နဲ့တတ်တာရသေးဖို့စီအုပ်စုကထပ်ပေါက်တစ်ခုတော့အသေးအတန်ရှာဖွေနေပြီဖြစ်ပါတယ်။မင်းအောင်လှိုင်စီအုပ်စုအနေနဲ့ထပ်ပေါက်လုံးမှာNCA စာချုပ်နဲ့2008ဖွဲ့စည်းပုံအစီအကံဥပဒေတည်မြဲရေးရည်မှန်းချက်ရှိနေတယ်လို့ဒီရည်မှန်းချက်ပန်းတိုင်စီတွားရတကားဝဟာလဲစုစုကလွတ်ဆောင်မဲ့ရွေးကောက်ပွဲပဲဖြစ်တယ်လို့သုံးသပ်ရပါလိမ့်မယ်။ငရဲပုံတို့တွားရလန်းမင်းအောင်လှိုင်စုစုရဲ့မဟာဗျူဟာရည်မှန်းချက်တွေဖြစ်တဲ့ NCA အခင်းကျင်းနဲ့2008ဖွဲ့စည်းပုံအခင်းကျင်းဟာပြည့်ခဲ့တဲ့စေဆွေးနေလုံးလုံးပြည်သူကိုအတိဒုက္ခရောက်စေတဲ့အခင်းကျင်းများပဲဖြစ်ပါတယ်။တနည်းဆိုတော့
မင်းအောင်နိုင်တို့စေအိုစုရဲ့ထပ်ပေါက်ဟာသူတို့အတွက်ဒုက္ခဘုံတို့တွားရလန်းဖြစ်နေကစားလူလူအတွက်တော့ငရဲဘုံတို့တွားရလန်းတာဖြစ်နေပါတယ်လူလူကိုငရဲပြည်ရောက်ပို့မဲ့ထပ်ပေါက်တကားဝကိုအပြီးပိတ်ပြမှတ်တာတတ်တရာရမှာဖြစ်ပါတယ်မင်းအောင်နိုင်စေအိုစုကိုထပ်ပေါက်လုံးဝမပေးမှတာຫນွေဦးတော်လန်းရဲ့အခြေအနေအရရက်ဆက်လက်ဖွံ့ဖြိုးအားကောင်းလာမှာဖြစ်ပါတယ်တွေးခွဲတက်ရှိုးဖဲ့ထုတ်ရန်အကြံဆိုစစ်ကောင်စီအစိုးရဖွဲ့ဟာ2024ခုနှစ်စက်တင်ဘာလ28ရက်နေ့နေ့စွဲနဲ့ထုတ်ပြန်ကြေညာချက်မှာနိုင်ငံရေးပြည်ထနာကိုနိုင်ငံရေးနီးလန်းနဲ့အဖြေချဖို့လက်နက်ကင်လမ်းစစ်ကိုဆွတ်ပြပြီးရွေးကောက်ပွဲနီးလန်းတို့မဟုတ်ပါတီနီးလန်းကိုရွေးချယ်ချဖို့တိုင်းရင်းသားလက်နက်ကင်တွေနဲ့ PDF တွေကိုတိုက်တွန်းခဲ့ပါတယ်။ဒီကြေညာချက်ရဲ့ဆိုလင်းရေးကိုတောင်းတရရင်နိုင်ငံရေးပြည်ထနာကိုတကယ်ဖြစ်ရှင်းခြင်းနဲ့သဘောမျိုးမဟုတ်ပဲတိုင်းရင်းသားလက်နက်ကင်တွေနဲ့ PDF တွေရဲ့အင်အားစုကိုတွေးခဲဖို့ဖက်ထုတ်စီယုံဘုလောက်ပဲသဘောထားတာကိုအထင်ရှားတွေ့မြင်ရပါတယ်။သူတို့ရဲ့ဥဆောင်ကျင်းပမဲ့ရွေးကောက်ပွဲကိုအနှောက်အယှက်မပေးနိုင်အောင်တော်လှန်ရေးအင်အားစုတွေကိုလက်နက်ချဖို့တိုက်တွန်းနေတဲ့စာသားလှင်ဖြစ်ပါတယ်။ရွေးကောက်ပွဲနီးလန်းတို့မဟုတ်ပါတီနီးလန်းဆိုတာတကယ်ပြောရရင် NCA အောက်ကိုဝင်ခိုင်းတာလည်းဖြစ်တယ်လို့2008ရှီယူအောက်ကိုခေါင်းငုံဝင်ခိုင်းနေတာလည်းဖြစ်ပါတယ်။မေယိုရှင်နဲ့စေအိုစုရဲ့အကြံစိုးတွေအနက်ကနောက်ဆုံးပေါ်အကြံစိုးတစ်ခုသာလည်းဖြစ်နေတာကိုတွေ့ရမှာပါ။သူတို့ရွေးကောက်ပွဲကိုနိုင်ငံတကာကထောက်ခံလာအောင်အတန်ကောင်းဟိပြနေခဲ့တာပဲဖြစ်ပါတယ်။အငှားပိုင်းနဲ့ဓာတ်ထုတ်ခံခိုင်းတဲ့တကောင်စီရင်ရွေးကောက်ပွဲမလုပ်ခင်အကျိုးအနည်းနဲ့ဗေဒိတာတွေမှာသူတို့ဩဇာပြန်နေနေတယ်လဲဆိုတာသိရအောင်တကောင်စီကောက်ပြီးတွေ့လို့စမ်းဖို့စေတစုကကြိုးစားနေပါတယ်။ဒီလိုကြိုးစားမှုအလဟတဖြစ်ပြီးအပြက်နဲ့နှကောင်းသွေးထွက်ရလိမ့်မယ်လို့ပြောကြပါတယ်။လက်ရှိစေတစုလက်အောက်မှာဝန်ထမ်းလုပ်နေတဲ့သူတွေကိုအတုံးချပြီးတကောင်စီရင်ကောက်ခိုင်းတာဟာအရန်အန်တယ်များပါတယ်မကျင်တဲ့အင်အားစုတွေကတကောင်စီရင်လာကောက်တဲ့ဝန်ထမ်းတွေကိုပြစ်ခတ်တာတွေချိန်ချောက်တာတွေလုပ်ခဲ့ရင်စီအိုစုကအကြံဖတ်လို့ဆွဆွဲပြီးတော်လှန်ရေးအင်အားစုတွေကိုအပြစ်ပုံချပါလိမ့်မယ်မတော်တဆဖြစ်လို့ဝန်ထမ်းတွေအသက်ဆုံးရှုံးသွားရင်အဲ့ဒီဝန်ထမ်းတွေသာဆုံးရှုံးနေတာကြားရမှာဖြစ်ပြီးစီအိုစုကတော့မတားအလောင်းပုံကိုစစ်ဖက်နဲ့တန်းနေပြီးရွေးကောက်ပွဲကိုမရမကလှုပ်သွားမှာပဲဖြစ်ပါတယ်လူသားမဆန်ရက်ဆက်ရုပ်မှန်ရိုက်ဆိုင်လုံးတဲ့စီအိုစုကိုပြပြတတညှင်းဆန်ကြဖို့ပဲရှိပါတယ်။စီအိုစုရဲ့ညံနီညံနဲ့နဲ့လှုပ်ဆောင်နေတဲ့တကောင်စင်းကိစ္စ၊ရွေးကောက်ပွဲကိစ္စတွေကိုအသိစိတ်ရှိရှိညှင်းဆန်တော်လှန်ကြဖို့ဝန်တန်းလုပ်နေကြတဲ့သူတွေတကယ်ကိုစဉ်းစားဆင်ခြင်ကြစေချင်ပါတယ်။ကိုယ့်အတွက်ထပ်ပေါက်ရဖို့ရည်သူများတွေရဲ့အသက်ကိုရှာနေစစ်တေးနေတဲ့လုပ်ရမျိုးကိုဆန့်ကျင်ကြဖို့တိုက်တွန်းလိုပါတယ်။မင်းအောင်နိုင်ရဲ့ရွေးကောက်ပွဲထပ်ပေါက်ကိုအပြည့်အဝပိတ်ဆို့ရေးအကြံစိုးတွေနဲ့ထွေးလုံးရစ်ပတ်နေတဲ့စီအိုစုဟာတရီမမန်နဲ့နိုင်ငံရေးအခင်းကျစ်ကိုအသက်သွင်းဖို့ကြိုးပမ်းနေပါတယ်။တရီမမန်နဲ့နိုင်ငံရေးပါတီတွေကိုအစိမ့်တွေအသက်သွင်းတယ်လို့အောင်လန်းနီနဲ့အသက်သွင်းပြီးကျင်းပမယ့်ရွေးကောက်ပွဲဟာမတန့်ရှင်းတဲ့ရွေးကောက်ပွဲပါ။ညဉ့်ညမ်းတဲ့အတွေ့လိန်လေလှည့်ဖျားတဲ့အပြောရုံမှာကောက်ကျစ်တဲ့လှုပ်ရွတ်တွေနဲ့အဆအဆုံးစီရင်ဖန်တီးထားတဲ့ရွေးကောက်ပွဲထပ်ပေါက်ကိုကျွန်တော်တို့ဘက်ကအပြည့်အဝပိတ်ဆို့နိုင်ဖို့လိုပါတယ်။လူလူကမပူပေါင်းမှုလို့တလို့ပူပေါင်းတဲ့သူတွေကိုအပြင်းထန်တပိတ်မောက်ကန့်ကွက်ရှုတ်ချကြဖို့လဲလိုပါတယ်။ရွေးကောက်ပွဲလုပ်ခွင့်မပြုဘဲဟန်တာထားဖို့လို့တလို့လက်ရှိတိုက်ပွဲဝင်နေစေဖြစ်တဲ့တော်လန်စစ်ကိုအချိန်မြှင့်ဖို့လဲလိုနေပါပြီ။လက်နက်ကိုင်တိုက်ပွဲဝင်တဲ့ရန်နဲ့လူလူတိုက်ပွဲတဲ့ရန်ပူပေါင်းပြီးအတူရောင်ရွေးကောက်ပွဲကိုလုံးဝမလုပ်နိုင်အောင်ပိတ်ဆို့တားဆီးဖို့ကြိုးစားအားထုတ်ကြပါ။မင်းအောင်နိုင်ရဲ့စစ်ရှုံးစစ်ကောင်စီကိုအသက်ရှူပေါင်းလုံးဝမပေးရင်လူလူတရလုံးစီနုံရမယ့်အချိန်ကစရောက်လာခဲ့ပါပြီ။စိတ်ကူးမြင်တဲ့တိုက်ပွဲဝင်ကြစို့ကြောက်ကိုလူမြောက်ဒေတာတနည်းအား